မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဇွန်လ23ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေထဲကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုထုတ်နှုတ်တင်ဆက်ပေးနေတဲ့အစီအစဉ်ဒုတိယပိုင်းစတင်တော့မှာဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်မှာကျွန်တော်ကောင်းထက်ကြောင့်နဲ့အတူဖတ်ကြားပေးမှာကတော့ကျမလက်လောက်ဝင်းကကူညီဖတ်ကြားပေးသွားမှာပဲဖြစ်ပါလေရှင်ဟုတ်ကဲ့ပါဘလက်လောက်ဝင်းဒုတိယပိုင်းပထမဦးဆုံးအနေနဲ့ဘာဖတ်ပြဖို့ရွေးချယ်ထားလဲမသိခင်ဗျာဟုတ်ကဲ့ပါရှင်ကျမကတော့ Democracy Today သတင်းစာတွေကပါတိုက်ပြင်းနေမှုခင်းဖြစ်စဉ်များခြေရာခံရန်ရန်ကုန်မြို့အနက် CCTV များကိုစတင်တပ်ဆင်ဆိုတဲ့သတင်းကောင်းစဉ်လေးကိုဖတ်ပြခြင်းပါတယ်ရှင်းမတော်တဆဖြစ်ပွားပြီးထွက်ပြေးသည့်တရားခံများကိုဖမ်းဆီးရမိစေရန်အတွက်ရန်ကုန်မြို့အရေးကြီးသောလမ်းမကြီးများနဲ့လူစည်းကားရာနေရာများတွင် CCTV ကင်မရာများစတင်တပ်ဆင်နေပြီဖြစ်ကြောင်းအရှေ့ပိုင်းခရိုင်ရဲတပ်ဖွဲ့မှထံမှသိရှိရပါတယ်အဆိုပါ CCTV ကင်မရာများကိုယခုအခါရန်ကုန်မြို့ဒေါင်းတောင်ချောင်းမြို့နယ်တွင်စတင်တပ်ဆင်နေကယခုနှစ်အတွင်းတပ်ဆင်မှု PCN စီစဉ်ဆောင်ရွက်နေပြီဖြစ်ပြီးရင်တိုက်မှုဖြစ်စဉ်များအပါအဝင်အခြားမှုခင်းဆိုင်ရာကိစ္စရပ်များကိုလည်းရင်း CCTV ကင်မရာများဖြင့်ဖော်ထုတ်အေးအေးယူသွားပြီဖြစ်ကြောင်းသိရှိရပါသည်အရှေ့ပိုင်းခရိုင်ရဲတပ်ဖွဲ့မှရုံးမှဒူရဲမှုကြီးဦးမြင့်အေးအားရင်တိုက်မှုဖြစ်စဉ်တွေမှာတရားခံဖော်ထုတ်ဖို့အများကြီးအထောက်အကူပြုပါသည်မှုခင်းဆိုင်ရာကိစ္စရပ်တွေမှာလည်းထွက်ပြေးတရားခံတွေကိုခြေရာခံမိနိုင်မယ်ဒီလိုရွေချက်တွေနဲ့တက်ဆင်တာပါအရေးအတွက်ဘယ်လောက်တက်ဆင်ထားလဲဆိုတာတော့အတိအကျပြောလို့မရသေးဘူးလို့ပြောကြားခဲ့ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကိုကောင်းထက်ကျော်ရေးနောက်ထပ်ရွေးချယ်ထားတာတွေပြောပြပေးပါဦးဟုတ်ကဲ့ကျွန်တော် The Boys TV တွေရွေးချယ်ထားတယ်ခင်ဗျလမ်းစုံမီးပွဲများတွင်နဲ့ပန်းရောင်းသည့်ကလေးများကိုပန်းပြိုးသူများအခမဲ့စာတင်ဝိုင်းရာကူညီမီမန္တလေးမြို့လမ်းစုံမီးပွဲများတွင်မိသားစုစာဝင်တွေအတွက်ပန်းမျိုးစုံရောင်းချလျက်ရှိသည့်ကလေးများ၏ပညာရေးအထောက်အကူပြုစေရန်ပန်းပြိုးသူများအခမဲ့စာသင်ဝိုင်းကကူညီစောင့်ရှောက်မီဖြစ်ကြောင်းရင်းအဖွဲ့ဦးဆောင်သည့်ကို1121ကပြောကြသည်ပန်းမျိုးစုံရောင်းချနေသည့်ကလေးငယ်များကိုကျောင်းဆင်းချိန်ညနေ4နာရီကနေည9နာရီအထိလူစီကားရာမီးပွိုင်လမ်းစုံများတွင်မိသားစုဝိုင်းရေးအတွက်တစ်ဖက်တစ်လမ်းမှအထောက်အကူပြုနေကြသူများဖြစ်သည်ဟု၎င်းကပြောကြသည်ဒီသူတို့လေးတွေပေါ့နော်ကျောင်းဆင်းလာတာနဲ့ပေါ့မီးပွိုင်လမ်းစုံတွေမှာကျောင်းဆင်းတဲ့အချိန်ကစပြီးတော့ညမိုးချုပ်တဲ့အချိန်အထိပေါ့ပန်းရောက်နေရတာပေါ့ဒါပေမဲ့ဒီလိုပန်းရောက်နေရတဲ့ပန်းရောက်နေရတဲ့ကလေးတွေပေါ့နော်ကျောင်းသင်ကန်းစာအတွက်အဖို့စာကြက်မှတ်ချိန်ကမရှိတော့ဘူးပေါ့နော်ဒီဝါသနာတူရမျိုးကန်တွေစုစည်းပြီးတော့ဒီစာကြက်ဝိုင်းလေးတစ်ခုကိုဖန်တီးပေးလိုက်တယ်ဒီကလေးတွေစာသင်နေခြင်းမှာကိုညီမဲ့စေတနာရှင်တွေကသူတို့ကိုစာပန်းရောက်ပေးမယ်တဲ့ဒီလိုဆောင်ရွက်ပေးလို့ကလေးတွေအတွက်ပန်းရောက်ရတဲ့အချိန်ကိုမထိခိုက်စေသလိုကိုကြီးဆောင်ရွက်ပေးမဲ့စေတနာရှင်တွေအတွက်လည်းကုသိုလ်ရတယ်တဲ့။အောက်မှာဆက်လက်ရေးသားထားတာတော့ဘန်နာကြီးလိုအပ်ချက်ပြည့်မီပါကတဲ့လမ်းစုံမီးပွိုင်များတွင်ရောင်းချနေသည့်ကလေးငယ်များသာမကမျိုးရင်းပြည်ယာဆိုင်များတွင်ပန်းရောက်နေရသည့်ကလေးငယ်များကိုလည်းကိုကြီးပေးသမီဖြစ်ရာလက်ဖက်ဆိုင်များတွင်စပွဲတို့လုတ်ကင်နေသည့်ပညာလိုလားသူများကိုလည်းကဏ္ဍနှမျိုးခွဲတင်ကြားပေးမည်ဟုပန်းပြိုးသူများအဖွဲ့မှစေတနာရှင်ဆရာမတော်နှင်းစီယာပြောကြားထားတယ်တဲ့။ဟုတ်ကဲ့ပါရှင်ဒီကလေးတွေကတော့ပေါ့နော်ရန်ကုန်မန္တလေးရန်ကပါဘူးမြန်မာတိုင်းနိုင်ငံလုံးအနှံ့ဟိုဈေးတဲ့ကလေးလေးတွေကိုစတင်ကြားပေးဖို့လိုအပ်နေတာပါရှင်ဟုတ်ကဲ့ပါခင်ဗျာကျမကတော့ပြည်မြန်မာနေဆင်သတင်းစာတွေကပေါ့နော်မြန်မာပြူဟောင်းမြို့သုံးမြို့ကိုကမ္ဘာ့ငွေနဲ့မှတ်တမ်းဝင်အဖြစ် UNESCO မှသတ်မှတ်လိုက်ပြီဆိုတဲ့သတင်းကိုဖတ်ပြခြင်းပါတယ်မြန်မာနိုင်ငံမှာပြူမြို့ဟောင်းသုံးမြို့ဟာကမ္ဘာ့ငွေနဲ့အဖြစ် UNESCO က22ရက်နေ့6လတွင်တနင်္ဂနွေနေ့မြန်မာစံတော်ချိန်ညနေ 4:28 မိနစ်တွင်အစည်းအဝေးဆုံးဖြတ်ချက်ဖြင့်အတည်ပြုလိုက်ပြီဖြစ်ကြောင်းရင်းချင်းမှုဝန်ကြီးဌာနမှသတင်းရရှိပါရသည်ကာရာနိုင်ငံဒူဟာမြို့တွင်38ကြိမ်မြောက်ကမ္ဘာ့အငွေနှင့်ကော်မတီညီလာခံကိုဇွန်15ရက်နေ့မှ25ရက်အထိကျင်းပနေရာဖြစ်ပြီးဇွန်22ရက်နေ့တွင်နိုင်ငံပေါင်း21နိုင်ငံ၏အတည်ပြုချက်ဖြင့်ရင်းကဲ့သို့ကမ္ဘာ့ငွေနှင့်ဖြင့်သတ်မှတ်နိုင်ငံချင်းဖြစ်ကြောင်းသိရှိရပါသည်မြန်မာနိုင်ငံအနေဖြင့်1994ခုနှစ်အောက်တိုဘာ4ရက်ကပြူမြို့ဟောင်းသုံးမြို့မြောက်ဦးဗဒါလင်းကူအင်းလေးကံမင်းကွန်းဒေသမန္တလေးအင်းဝဟန်တော်ရီစသည့်ရှေးအောင်နေရာဒေသ၈ခုအားအဆိုပြုအမွေနှစ်အဖြစ်တင်သွင်းခဲ့ပြီးအဆိုပြုအမွေနှစ်၈ခုအနက်မှမြို့ပြရည်ကျေးမှုအစောဆုံးထွန်းကားခဲ့ခြင်းထေရဝါဒဗုဒ္ဓဘာသာအစောဆုံးရောက်ရှိထွန်းကားခဲ့ခြင်းအရှိတောင်အာရှဒေသတွင်အစောဆုံးထွန်းကားခဲ့သည့်ရှေးမြို့ဟောင်းဖြင့်ထင်ရှားစွာကျဉ်ကျဉ်ရပ်နေခြင်းပကံခိအားလက်ရာမြောက်မှုရှင်ကျေးမှုအဆင့်မြင့်မားမှုတို့ကိုပေါက်ဖွားလောင်မျိုးစည်းချပေးခဲ့ခြင်းတို့၏အကောင်းဆုံးပြရုပ်ဖြစ်သောဟန်လင်းမြို့ဟောင်းဗေဒနိုးမြို့ဟောင်းနှင့်တေခတ်တရာမြို့ဟောင်းတို့ကိုပြူမြို့ဟောင်းသုံးမြို့အားအမွေကပအမွေနှင့်အဖြစ်စည်းရင်တင်သွင်းရန်2008ခုနှစ်ကစတင်ဆောင်ရွက်ခဲ့တဲ့ဖြစ်ပါတယ်။ရှင်ဟောင်းသူတေသနနဲ့အမျိုးသားပြတိုက်ဦးစည်းဆန္ဒညွန်ကြားရေးမှူးချုပ်ဦးကျော်လင်းနဲ့မြန်မာကိုယ်စားလှယ်အဖွဲ့ကတက်ရောက်ခဲ့ကြပြီးရင်းကဲ့သို့ကပအမွေနှင့်အဖြစ်သတ်မှတ်ခံရမှုသည်မြန်မာနိုင်ငံအတွက်ပထမဆုံးအကြိမ်ကပအဆင့်သတ်မှတ်ခံရမှုဖြစ်ပြီး
ညီမရင်ကျင်းမှုအဆင့်အတန်းညီမစွာတည်ရှိမှုကကဘာကလက်ခံထိန်းသိမ်းစောင့်ရှောက်မှုများကိုကဘာအဆင့်တတ်မှတ်ချက်များနဲ့အညီဆောင်ရွက်သွားရမည်ဖြစ်ကြောင်းလည်းသိရှိရပါတယ်လို့ရေးသားထားပါတယ်ရှင်ဒါတို့ဒီကြားထဲမှာဘုံယူစရာကိစ္စတစ်ခုလည်းထွက်ပေါ်လာပါတယ်ရှင်ဟုတ်ကဲ့ကိုကောင်းထက်ကျော်ရင်နောက်ထပ်ရွေးချယ်ထားတာလေးပြောပြပေးပါဦးဟုတ်ကဲ့ခင်ဗျကျွန်တော်တို့ဒီမိုကရေစီတူရီးရရွေ
ဖွဲ့အနေဖြင့်အထူးကြိုးစားဆောင်ရွက်သွားရန်လိုအပ်ကြောင်းနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဤဒုတိယဥက္ကဋ္ဌဟင်္ဒရာမိုးကောင်းကျောင်းဆရာတော်ဗဒနာသုဒ္ဓမဇာယကမဘာသာအဖွဲ့ဝင်ဆရာတော်များအားတိုက်တွန်းမိန့်ကြားလိုက်သည်ဒီဇွန်20ရက်နေ့ကအောင်စန်းတော်ရတအူကျောင်းနှင့်ကျင်းပသည့်အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ပဟိုဤနှစ်ပတ်လည်ညီလာခံတွင် အော်ရမေကွန်ပြောကြတဲ့အထပ်ပါအတိုင်းထဲသွင်းဟောကြားခဲ့တယ်ပေါ့နော်နိုင်ငံတော်တန်ခါမဟာနာယကဒုတိယဥက္ကဋ္ဌဟင်္ဒရာမိုးကောင်းကျောင်းဆရာတော်ကဒီအောက်မှာပြောကြားထားတာဒီမဘာသာအဖွဲ့ကြီးကကြိုးစားရမှာဗဏ္ဏမျိုးလဲဆိုတာတရုပ်ဖို့ပြကျင်ပါတယ်တဲ့နံပါတ်၁ကမျိုးချစ်စိတ်ပေါ်ပေါက်လာအောင်မြန်မာလူမျိုးတွေအထူးသဖြင့်တော့မျိုးသမီးတွေမျိုးချစ်စိတ်ပေါ်လာအောင်ဟောပြောညွှန်
ဖျားတီဖို့အရေးကြီးပါတယ်လို့မိန့်ကြားထားတယ်ခင်ဗျ။အဲအောက်မှာဆက်လက်ရေးသားထားတာမျိုးဆောင်ဥတွေနဲ့ပတ်သက်ရွေလဲတဲ့ဒီဆရာတော်ဗဒ္ဒနာသူဓမ္မဇာယကဒီမျိုးဆောင်ဥပဒေတဲကပေါ့နော်တခုဖြစ်တဲ့တလင်တမန်စနစ်အောင်မြင်သွားရင်အမျိုးသမီးတွေဘလောက်စိတ်ချမ်းသာလိုက်မလဲအမျိုးသမီးတွေဘက်ကလည်းဘလောက်စိတ်ချလိုက်မလဲပေါ့ဘာသာရေးတွေနဲ့ယူရင်လည်းနှိပ်စက်တာမခံရဘူးတော့ဘူးစိတ်ချလို့ရပြီပေါ့လို့ပြောကြထားတယ်ခင်ဗျ။အဲအောက်မှာဆက်လက်ပြောကြထားတာအဆိုပါဥပဒေများပြဋ္ဌာန်းနိုင်ရန်အတွက်လည်းနိုင်ငံတော်သမ္မတထံသို့တင်ပြခဲ့ပြီးလက်ရှိတွင်လည်းသမ္မတ၏ညွှန်ကြားချက်ဖြင့်ကိုယ်ွယ်ရာဘာသာကူးပြောင်းခြင်းဆိုင်ရာဥပဒေမူကြမ်းအားသာသနာရေးဝန်ကြီးဌာနမှရေးဆွဲပြီးဖြစ်ကြောင်းသိရသည်တဲ့။အဲဒီမြန်မာမဘာသာအဖွဲ့အနေပြီးတော့မြန်မာမျိုးသမီးတွေပေါ့မျိုးချစ်စိတ်ထပ်တန်လာရေးအတွက်အထူးကြိုးပမ်းသွားမယ်ပေါ့။ဟိုတလောတော့လည်းဒီမျိုးဆောင်ဥပဒေပတ်သက်ပြီးတော့မြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးအဖွဲ့တော်တော်များများလည်းကန့်ကွက်ထားတာကိုတွေ့ရတယ်ခင်ဗျ။ဟုတ်ကဲ့ပါရှင်။ကျွန်မကတော့ဒီမှာပေါ့နော်ကျူးကျော်တွေတရားဝင်နေထိုင်ခွင့်ပြုတယ်ဆိုတော့ဟိုတည်င်းတွေကိုဖတ်ပြခြင်းပါတယ်ရဲတပ်ပိုင်မြေဖြစ်ကြောင်းအထောက်ထားမပြနိုင်သဖြင့်ဖေရှားခံရသည့်အင်ဂျီမင်းများကိုတရားဝင်နေထိုင်ခွင့်ပြုတဲ့တည်င်းကောင်းစင်မှာ weekly 11 channel တွေကပါရှင်ရန်ကုန်တိုင်းဒေသကြီးလဲကူးမြို့နယ်ကြာအင်းကျွရအောင်စုတရချောင်းကျွရ၌ပြီးခဲ့သည့်မေ24ရက်တွင်အင်အားစု300ခန့်မှတဲအင်များဆောက်လုပ်နေထိုင်ခဲ့သည်ရင်းသူနေထိုင်မှုကိုမေ30ရက်တွင်ရဲတပ်ဖွဲ့ပိုင်မြေဦးစုကလဲကူးမြို့နယ်900တောင်ရဲစခန်းအပိုင်မှာရဲတပ်ဖွဲ့ဝင်များနဲ့ပြည်သူစစ်မှသူဝင်အား20ခန့်ကတဲအိမ်100ခန့်ကိုဖျက်သိမ်းခဲ့ပါတယ်။ထို့တော်လည်းလက်ရှိ၌ရဲတပ်ဖွဲ့ပိုင်မြေဟုအထောက်ထားမပြနိုင်သဖြင့်ပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်တပ်တော်ရေးဝန်ကြီးဌာနမှဒုဝန်ကြီးဖြစ်သူဦးအေးမြင့်မောင်ကတဲဆောက်လုပ်နေထိုင်ခဲ့သည့်အိမ်နောက်စုများကိုပြန်လည်နေထိုင်ခွင့်ပြုခဲ့ကြောင်းလက်ကူးမျိုးနှင့်ခေတ္တပြည်သူပါတီမှဥက္ကဋ္ဌဖြစ်သူဦးဝင်းအောင်ကပြောကြားခဲ့ပါတယ်။ဒါတော့ဒီတပ်ပိုင်မြေလို့ရဲတပ်ဖွဲ့ပိုင်မြေလို့ဆိုတာပြောတာတကယ်ညံ့ရင်အထောက်ထားမပြနိုင်လို့ပြန်ပြီးတော့ပေးနေရတဲ့ကျူးကျော်ရေးအတွက်တရင်ကောင်းတစ်ခုပါပဲရှင်။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါဒီတရင်နဲ့အတူတရင်စာ channel တွေကစိတ်ဝင်စားစရာကောင်းတဲ့တရင်တွေကိုထုတ်နှုတ်တင်ဆက်ပေးနေတဲ့အစီအစဉ်ဒုတိယပိုင်းဒီမှာပဲညံလာလိုက်ပါတယ်ခင်ဗျာ။ကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာ။